င်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်းပြည်နယ်ရဲ့ဩဂတ်စ်လ၁ရက်နေ့အသံလွှင့်အစီအစဉ်တွေကိုစတင်နေပါပြီ။ဒီအစီအစဉ်ကတော့တိုင်းသားဒေသတွေထဲကသတင်းတွေတိုင်းသားတွေရဲ့အသံနဲ့အမြင်တွေကိုစူးစီးတင်ဆက်ထားတာဖြစ်ပါတယ်။ BNN Radio အစီအစဉ်တွေကိုည9:15မိနစ်ကနေ9:00ခွဲအထိလိုင်းတူ22မီတာ 73.82 MHz မှာထုတ်လွှင့်နေတာဖြစ်ပါတယ်။ကျမအာမီပါ။သတင်းတွေထဲမှာတော့မုံမိတ်မြို့ကိုတအားမျိုးသားလွတ်မြောက်ရေးတပ်မတော် TNL နဲ့ပူးပေါင်းအဖွဲ့တွေကအလုံးစုံတိုက်ခိုက်သိမ်းပိုက်လိုက်ပါတယ်ချင်းပြည်နယ်မြို့တော်ဟာခါမှာတော့ခွေးမွေးထားတဲ့သူတွေအနေနဲ့ဩဂတ်စ်လ1ရက်နေ့နောက်ဆုံးထားပြီးခွေးတွေကိုရောင်းချကြဖို့နဲ့ရောင်းမရရင်တတ်လိုက်ကြဖို့ CDF ဟာခါကထုတ်ပြန်ထားပါတယ်သတင်းလွှာတွေထဲမှာတော့ကချင်ပြည်မှာဖုန်းလိုင်းတွေအင်တာနက်လိုင်းတွေပြတ်တောက်နေတဲ့အချိန်စစ်ကောင်စီတပ်ဖွဲ့တွေကဘာတွေပြင်ဆင်နေပါသလဲစကိုင်းတိုင်းကန့်ဘလူးမှာစစ်ကောင်စီစစ်ကြောင်းတွေကဘာတွေလှုပ်ဆောင်နေကြပါသလဲမွန်ပြည်နယ်တဲ့ကကလေးလှုပ်သားပုံစံတင့်နဲ့ပတ်သက်တဲ့သတင်းပေးပို့ချက်လိုက်ကောမှာဘာတွေဖြစ်နေသလဲစစ်ကောင်စီကပြောသလိုစစ်ဘေးရှောင်တွေအိမ်ပြန်လို့ရနေပြီလားဆိုတာအပါအဝင်တခြားစိတ်ဝင်စားစရာသတင်းပေးပို့ချက်တွေကိုနားဆင်ရဖို့ရှိနေပါတယ်အခုတော့သတင်းတွေကိုကျွန်မနဲ့အတူစိုင်းမင်းကနေတင်ဆက်ပေးသွားမှာပါရှမ်းပြည်မြောက်ပိုင်းမိုးမိတ်မြို့နယ်ကိုတောင်မျိုးတာလူမျိုးရေးတပ်မတော် TNL နဲ့ပူးပေါင်းတပ်ဖွဲ့တွေကအလုံးစုံတိုက်ခိုက်သိမ်းပိုက်လိုက်ပြီလို့ TNL ကထုတ်ပြန်ပါတယ်။မနေ့ကမနေ့၁၇နှစ်လောက်မှမိုးမိတ်မြို့ကကြံရှိနေတဲ့စကခ21ခလရ348ခလရ206နဲ့ခလရ113တို့ကိုတိမ်းပိုက်နိုင်ခဲ့တာလို့ TNL ဒီနေ့ပြန်ကြားရေးတာဝန်ခံလွေးရိပ်ဦးက KNG ကိုပြောပါတယ်ရှမ်းပြည်နယ်ရဲ့မြို့တော်ဟာခါမှာတော့ခွေးမွေးထားတဲ့သူတွေအနေနဲ့ဩဂတ်စ်လ1ရက်နေ့နောက်ဆုံးထားပြီးခွေးတွေကိုရောင်းချကြဖို့နဲ့ရောင်းမရရင်တတ်လိုက်ကြဖို့ CDF ဟာခါကအင်ကန်နေ့မှာထုတ်ပြန်ပါတယ်ခွေးတွေရှိနေတာကြောင့်တော်လိုင်းရင်းလုပ်ငန်းတွေကိုအနောက်ရှက်ဖြစ်စေတဲ့အပြင်ခွေးတွေဟာလူတို့ကိုကြောက်လန့်စေတယ်လို့ခွေးဟောင်တဲ့အခါမှာစစ်တပ်ကတနတ်တွေနဲ့ရန်တမ်းပစ်ခတ်တာတွေလုပ်လာတာကြောင့်တော်လိုင်းရင်းတပ်ဖွဲ့တွေကိုနစ်နာစည်းနိုင်တဲ့အတွက်အခုလိုမျိုးထုတ်ပြန်ရတာလို့ဆိုပါတယ်ဒါအပြင်အိမ်ပြင်ကိုထွက်လာတဲ့ခွေးတွေကိုဘသူမဆိုးတပ်ပိုင်ခွင့်ရှိကြောင်းခွေးပိုင်ရှင်တွေကိုလည်းသတိပေးချက်ကိုမလိုက်နိုင်ရင်ပြစ်ဒဏ်ပေးသွားမှာဖြစ်ကြောင်း CDF ဟာခါကဆိုပါတယ်ရှင်ခုနားဆင်ကြရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။အခုဆက်ပြီးသတင်းလွှာတွေကိုတင်ဆက်ပေးသွားမှာပါ။ကချင်တပြည်နယ်လုံးဖုန်းလိုင်းအင်တာနက်လိုင်းတွေပြတ်တောက်နေတဲ့အချိန်စစ်ကောင်စီတပ်ကမြစ်ကျနမြို့အတွင်းနဲ့မြို့ပြင်မှာအစီအရေးပြင်ဆင်တာတွေလုပ်နေတယ်လို့ဒေသခံတွေကပြောပါတယ်။ကချင်သတင်းဌာနကအခုမှအတွဲကပြောပြထားပါတယ်။လက်ရှိမြစ်ကျနစံပရာဘုံလမ်းပလနာကျေးရွာနဲ့နောင်နံကျေးရွာတဝိုက်စစ်ကောင်စီဘက်ကတပ်ချနေရယူပြီးလက်နက်ကြီးတပ်ဆင်ထားတဲ့အပြင်နောင်နံကျေးရွာဆင်မိုင်အထက်တန်းကျောင်းနဲ့ကျုံပုံစုတောင်းတောင်မှလည်းတပ်ဆွဲထားတယ်လို့ဒေသခံအမျိုးသမီးတူ KNG ကအခုလိုပြောပါတယ်။သူတို့အရင်ဆုံး KTCS တမကောလိကျောင်းထွက်ဝင်နေ။ကျောင်းကတာဝန်ရှိသူတွေကကျောင်းထဲမှာလူအရင်များလို့နေရာမရှိကြောင်းပြောလို့အဲ့ဒီကနေထွက်လာပြီးဆေးမန်အထက်တန်းကျောင်းမှာတဖွဲ့နေနေတယ်။အဲ့ဒီစာရင်ကျောင်းကအဆောင်တစ်မပြီးသေးဘူးအဲ့မှာနေနေတယ်။ကျောဘုံတောင်ချေမှာလည်း20 30လောက်ရှိမယ်။အားလုံးပေါင်းရင်တော့60 90လောက်ရှိမယ်။ကျောဘုံဘက်ကတတ်ချနေတဲ့အဖွဲ့ကသွာလာတဲ့စင်ကေတွေရက်ခိုင်းပြီးမေးတာမျက်နှာတွေတော့ရှိတယ်။ဇူလိုင်29ရက်နေ့မနက်ကစပြီးအင်အား60ခန့်ရှိတဲ့စစ်ကောင်စီတပ်ဖွဲ့ဟာကချင်နှစ်ချင်းခရိယံဓမ္မကောလိပ်ကျောင်း KTC ရဲ့ဝင်းတဲ့ဝင်ရောက်လာပြီးတပ်ချနေရာရိုးပြင်ဆင်လာတယ်လို့ဆိုပါတယ်။ဒါပေမဲ့ KTC ရဲ့ဓမ္မကောလိပ်ကျောင်းဝင်းတဲ့ကျောင်းသားကျောင်းသူများတာကြောင့်နေရာမရှိတဲ့အတွက်လက်ရှိကျောအုံစုတောင်းတောင်ပေါ်မှာတပ်ဖွဲ့နောင်နှံဆေးမိုင်အထက်တန်းကျောင်းမှာတပ်ဖွဲ့နှစ်ဖွဲ့ခွဲပြီးတပ်ချနေရာယူထားတယ်လို့ဆိုပါတယ်။လက်ရှိဆေးမိုင်အထက်တန်းစာတင်ကျောင်းကျော်မဆန်နှစ်ချင်းဖျားကျောင်းနဲ့KTC ရဲ့ဓမ္မကောလိပ်စံစာကျောင်းနဲ့အနီးဆုံးမှလည်းနေရာယူထားတယ်လို့ပြောပါရယ်။မြစ်ကျနစံပရာဘူလန်ပလနာမြောက်ကင်ရွှေဆက်ရက်ကွက်လက်မဘေးဖုန်ကြီးကျောင်းထဲမှာလည်းလက်နက်တပ်ဆင်ထားပြီးပလနာမြစ်တက်ယုံနဲ့ရဲစခန်းနေရာတလျှောက်နေရာယူအင်အားဖြည့်ထားပါသေးတယ်။ဒါပေမဲ့ကချင်ပြည်နယ်တစ်ခုလုံးအတိုင်းအတာဖုန်းလိုင်းအင်တာနက်လိုင်းအားလုံးပြတ်တောက်နေရတာနဲ့ပတ်သက်ပြီးစစ်ကောင်စီလက်အောက်
ကချင်ပြည်နယ်ဝန်ကြီးချုပ်ဦးခတ်ထင်နန်းကကချင်တည်တင်းဌာနကံကြီးကိုခုလိုပြောပါရယ်သတိုင်းတိုင်းဘက်မှာဒီကပေကျိုးတွေပေါ့နော်အဲအဲ့ဒီကျိုးတွေဟိုဟာပြတ်တောက်နေတဲ့အတွက်ကြောင့်အဲ့ဒါမပြုတ်ပြင်နိုင်သေးလို့ဒီဘက်မှာနည်းနည်းဆက်တွေ့မှုအခက်အခဲဖြစ်နေတာပါအာဒီဟာတော့ကျွန်တော်တို့အတင်းငယ်အိတ်ချမှုနည်းနည်းအားနေနေတဲ့အခြေအနေပေါ်မှာမူတည်ပြီးတော့ဖြစ်နေတဲ့အနေအထားလို့သုံးသပ်ပါလေချင်ပြည်နယ်တစ်ခုလုံးအတိုင်းအတာနဲ့ဇူလိုင်လ23ရက်နေ့ကစပြီးဖုန်းလိုင်းအင်တာနက်လိုင်းတွေပြတ်တောက်နေတာခုဆိုရင်တပတ်ကျော်ကြာလာပြီဖြစ်ပြီးလက်ရှိပုံမှန်မိုးမောက်နဲ့မန်စီဘက်မှာတိုက်ပွဲတွေပြန်လည်ပြင်းထန်နေပါတယ်စကိုင်းတိုင်းကမ်းဘလူးမြို့နယ်မှာစစ်ကောင်စီတပ်ရဲ့လက်နက်ကြီးနဲ့ပစ်ခတ်မှုကြောင့်စစ်ဘေးရှောင်ပြည်သူ၄ယောက်ထိခိုက်ဒဏ်ရာရရှိခဲ့တဲ့အပြင်စစ်တပ်ကစစ်ကြောင်းထိုးဝင်ရောက်ခဲ့တဲ့ရွာတွေတဲကအိမ်တွေကိုလည်းမိရှုဖျက်ဆီးသွားတယ်လို့ဒေသခံတွေကပြောပါတယ်ဒီအကြောင်းကိုတော့သတင်းနဲ့မီဒီယာကွန်ရဲ့သတင်းဌာနကမေယာတင်ဆက်ထားပါတယ်ရှင်စစ်ရှောင်ပြည်သူတွေနေထိုင်တဲ့ရွာတွေဘက်ကိုဇူလိုင်လ29ရက်နေ့နေ့လယ်ပိုင်းလောက်မှာစစ်ကောင်စီတပ်ကလက်နက်ကြီးနဲ့ပစ်ခတ်မှုကြောင့်စစ်ရှောင်ပြည်သူတွေထိမှန်ဒဏ်ရာရရှိခဲ့တယ်လို့ဒေသခံတယောက်ကပြောပါတယ်ကျွန်တော်တို့ဟာဝေဇာနဲ့ကမ်ဘလူကနေလမ်းပြတဲ့ဟာဝေဇာနဲ့ပြတဲ့ဟာကျွန်တော်စစ်ရှောင်နေတဲ့ပြည်သူ၄ဦးထိတယ်ကြာနွားတောင်တည်ရယ်ကြာပြည်သူ၄ယောက်ကတော့မတည်ပါဘူးကြာဒဏ်ရာရတော့ကျွန်တော်စစ်ကြည့်တော့ပြင်းရယ်ဒဏ်ရာကပြင်းထန်လာတော့တယောက်ထဲပါလာကမ်ဘလူမျိုးနယ်တဲကစစ်ရှောင်နေထိုင်တဲ့နေရာတွေကိုလက်နက်ကြီးပစ်ခတ်မှုတွေလုပ်ခဲ့တဲ့အပြင်ရွာတွေထဲကိုစစ်ကြောင်းထိုးဝင်လာချိန်မှာလည်းအရက်သားပြည်သူတွေရဲ့အိမ်တွေကိုမီးရှို့ဖျက်ဆီးခဲ့တယ်လို့ဒေသခံတွေကဆိုပါတယ်အင်အား200ကျော်ရှိတဲ့စစ်ကောင်စီစစ်ကြောင်းကဇွန်လ25ရက်နေ့ကစပြီးဇူလိုင်လလောက်ုံအထိကမ်ဘလူမျိုးနယ်တဲကရွာတွေကိုဝင်ရောက်ခဲ့ပါတယ်။ဒီလိုဝင်လာပြီးနောက်ပြူစောထီးရွေနဲ့ပူပေါင်းပြီးတရွာပြီးတရွာမီးရှို့ဖျက်ဆီးနေတာလို့ဒေသခံတွေကဆက်ပြောပါတယ်။မီးရှို့တဲ့ရွာကြီးကလားကျွန်တော်ကတရခေါင်းတရွာ၊ရှမ်းကတ်တရွာ၊လဲတဲ့တရွာ၊နောက်ပြီးတော့တပြေးသာလေးတရွာ၊သူ့ဘုတ်ကုန်းတရွာ၊ကိုရဲကုန်းတရွာ၊ပုံကုန်းတရွာ၊စီလေးတရွာရွာပေါင်း14ရွာကိုစစ်ကောင်စီတပ်ကမီးရှို့ဖျက်ဆီးခဲ့ပါတယ်။မီးရှို့ခံရတာကြောင့်ပျက်စီးသွားတဲ့အိမ်ခြေအရေအတွက်ကိုတော့စစ်သားတွေရှိနေသေးတဲ့အတွက်အတိအကျမသိရသေးဘူးလို့ဆိုပါတယ်။လက်ရှိကမ်းမလူမျိုးနယ်ထဲမှာတော့စစ်ရှောင်နေရတဲ့ရွာပေါင်း14ရွာရှိပြီးအဲဒီရွာတွေကပြည်သူ 3,000 ကျော်ကပြည်လွတ်နိုင်မဲ့နေရာတွေမှာစစ်ရှောင်နေကြရပါတယ်ရှင်။ဇဝနေရေးကြက်တဲလာနေတဲ့ကာလမှာမိဘအုပ်ထိန်သူတွေကကလေးတွေလှုပ်အားကိုမိသားစုဝင်ဝေရဖို့ကြိုးစားလာကြပါတယ်။ကလေးလှုပ်သားတွေကိုပိတ်ပင်ထားတဲ့နေရာတွေမှာအလုပ်လုပ်လို့ရအောင်ဘလို့ကြိုးပမ်းနေကြတယ်လဲဆိုတာကိုတော့လွတ်လပ်သောမွန်သတင်းအေဂျင်စီကနောင်ကတင်ဆက်ပေးပါမယ်ရှင်။ဒီနေ့ထက်တဲ့ဇဝနေရေးကြက်တဲလာတဲ့ပြဿနာကိုဖြေရှင်းဖို့အတွက်ကလေးလှုပ်သားတွေကလှုပ်သားရှာပါတဲ့နေရာမှာဝင်ရောက်လက်ခံနိုင်ဖို့ကိုသူတို့မောင်နှမတွေရဲ့အသက်ပြည်ပြီးတော့မှပုံတင်တဲ့အလုပ်ရဖို့ကြိုးစားလာတယ်လို့လှုပ်သားဖွဲ့တွေကဆိုပါတယ်။အချို့တဖြည်းကအလုပ်ရှင်နဲ့အလုပ်သမားစာချုပ်ချုပ်ဆိုရတဲ့ဇယံတွေမှာကလေးလှုပ်သားတွေကနှိစက်သူမပုံတင်တဲ့အလားရောက်ရှောက်ထားသူတွေများတယ်လို့မုံမီနယ်မော်လမြိုင်မြို့ကနေအထက်ချုပ်ဇယံတာဝန်ရှိသူတူကခုလိုပြောထားပါဗျ။တချို့တွေကသူတို့တွေကကျောင်းကန်ခါတဲ့ကကြရွာရက်တက်လာပြီးရရတဲ့လုပ်ဖို့ဝင်တဲ့အခါမှာသဝင်းရှင်ကနေပြီးရောသူမဟုတ်သူအကြီးကြီးမိသားစုကအကြီးကြီးကြီးရဲ့အဲဒီသူတို့ရဲ့အကြီးကြီးရဲ့မပုံတင်တဲ့ယူယူလှုပ်လာရှောက်ကြတာတချို့တွေကတော့သွားတယ်ခွန်ရခါကျတော့သူ့ညနာအကောင်ဆုံးအမှန်တရားသာတူတယ်။ဒီရက်ခါကျတော့စီးကျလို့မရဘူး။တချို့ကငယ်တဲ့ကလေးကဒါနိမပုံတယ်မဟုတ်ဘူးဆိုပြီးတော့အမားတို့ကကျက်ကျက်လုပ်လို့ရတယ်။လာရောက်လျှောက်ထားသူတွေထဲမှာကစစ်ပေးကြောင့်ရွှေ့ပြောင်းလာရတဲ့ကလေးတွေ၊ကျူးကျော်ရက်ွက်ကကလေးတွေနဲ့စာဝတ်နေရဲ့အစစ်မပြေတဲ့အတွက်အနယ်ဘက်ကနေတက်လာတဲ့ကလေးတွေများတယ်လို့လည်းဆက်လက်ပြောထားပါဗျ။အခုလက်ရှိအခြေအနေမှာအောက်ထိုင်းသူတွေအနေနဲ့လည်းစာဝတ်နေရဲ့လောက်မှာပို့အတွက်ကလေးငယ်တွေကိုအားကိုးလာတာများတယ်လို့ကလေးလောက်သားရေးဆိုင်ရခဲ့သူတူကခုလိုပြောပြထားပါတယ်။ဝင်နေဆိုဥမာအိမ်တိတ်မှာဟိုသူ့ကလေးပြင်းကြမဲ့အရွယ်တက်ပြည့်ရဲ့ကလေးကဒီမှာမရှိတော့ဘူးဒီဘာပုံမဲ့လားမို့လဲဟိုဒါဆုံးထားပါတော့ဟိုတစ်ဖက်ဖွဲ့စည်းတဲ့ဝင်မဲ့အဲ့လိုသွားလိုက်တဲ့ခါကျရင်ဒီဒီဘာတွေကစောင်းဦးနေမပြေတဲ့ခါကျတော့ဒီကလေးတွေခိုင်းခိုင်းရကြံတော့လို့အဲ့ကျန်လာတဲ့ခါကျတော့ဟိုဟိုကလေးတွေကဟိုလက်ဂျပန်နိုင်ငံသွားပြီးတော့အရှင်ပြားမပြေတာမပြေလို့လည်းဒီမှာဝန်ကြီးကခန့်နေတော့အရှိတဲ့ကလေးတွေခိုင်းရတော့တာပေါ့အဲ့တော့ညားလာတာပေါ့ဒီကတော့စာဦးတွေကြက်ကြဲမှုကြောင့်ကလေးလောက်သားတွေကအထည်ချောင်းလောက်ငန်းစာတက်ကောင်လောက်ငန်းအိမ်တွင်းလုပ်ငန်းနဲ့စားလုပ်ရေးလုပ်ငန်းတွေမှာဝင်ရောက်လက်ကင်နေတဲ့အပြင်လမ်းဘေးမှာတောင်းရန်စားတောက်သူတွေလည်းများလာနေပါတယ်ရှင်
ကရနီပြည်လွိုက်ကောမှာနေရပြန်လို့ရပြီလို့စစ်ကောင်စီတပ်ကပြောဆိုနေပေမဲ့အရသာပြည်သူတွေရဲ့အိမ်တွေကိုနေတိုင်းမီးရှို့ဖျက်ဆီးနေတယ်လို့ကရနီတော်လိုင်းရေးပူပေါင်းတပ်ဖွဲ့တွေနဲ့ဒေသခံတွေကပြောကြပါတယ်။ဒီအကြောင်းကိုတော့သတင်းနဲ့မီဒီယာကွန်ရဲ့သတင်းဌာနကစမိုင်းရတင်ဆက်ထားပါတယ်။လက်ရှိလွိုင်ကော်မြို့မှာစစ်ကောက်စီတပ်ကအင်အားတိုးချဲ့မှုတွေနဲ့စီရေလှောက်ရှားမှုတွေကိုလှောက်ဆောင်ရင်းပြည်သူတွေရဲ့နေအိမ်တွေကိုနေ့တိုင်းမီးရှို့ဖျက်ဆီးနေတယ်လို့ Granny တပ်မတော် KA စီရေချုပ်ဘူမူကြီးဘုံနိုင်ကပြောပါတယ်။ဒါတော့ကတော့အဲ့လိုမျိုးလူတို့ပြပနေနေအောင်လို့ပြောတာပဲဒါနဲ့လူတို့အိမ်မီးရှို့ရဆိုတာကစမ်းကြည့်တယ်ဖြစ်နေတယ်ပေါ့နော်။အဲ့ဒါတော့ကအာဒီရောဒီမှန်ဖြစ်အောင်နောက်ပြန်မှသူတို့လည်းကထိသိမ့်နေမှလည်းရှိတဲ့သဘောနဲ့သူတို့ကအဲတခြားလူတိတဲ့လူတွေနားမလဲလူတွေဟိုဘယ်လဲနားရောက်ခြားတဲ့သဘောဖြစ်ပါတယ်ဟုတ်လက်ရှိမှာစစ်ကောင်စီတပ်ကလွိုက်ကော်မျိုးပေါ်ရှိနေအိမ်တွေကိုမီးရှို့ဖျက်ဆီးထားတဲ့အခြေအနေနဲ့ပတ်သက်ပြီးဘုံမူကြီးဘုံနိုင်ကအခုလိုဆက်ပြောပါတယ်ဒါအဲ့ဒီမဲလုံးရက်ကွက်မှာချိုးပါမယ်။နမင်းနေနမင်းတမမြက်ကလာတော်ဖဲမှာလည်းချိုးပါမယ်။နမင်းတမနတ်ပေါ်ပါဆိုတဲ့ရက်ကွက်လေးတွေအဲ့ဒါလိုက်ပါမယ်နော်။သူတို့ချက်ချက်ပဲမရှိတယ်လို့ပြောတယ်ဒါပေမဲ့သူတို့ကအကလုတ်ဖြည့်စင်နေအောင်တော့သူတို့ဖြည့်မှာပဲလေ။ဇွန်လလတရက်နေ့ကနေဒီနေ့အချိန်ထိမြို့ပေါ်ရက်ကွက်အတွင်းရှိပြည်သူတွေရဲ့အိမ်အလုံးကြီး60ကျော်ကိုမီးရှို့ဖျက်ဆီးခဲ့ပြီးဒေသခံတွေပိုင်ဆိုင်တဲ့ပစ္စည်းတွေကိုတဲယူဖြစ်စီမှုတွေလှုပ်ဆောင်ခဲ့တယ်လို့ Granny အမျိုးသားများကာကွယ်ရေးတပ် KNDF ကလည်းဇွန်လ29ရက်နေ့မှာထုတ်ပြန်ထားပါတယ်။ Michael မျိုးပေါ်ရက်ွက်တစ်ခုကဒေတာခက်တယောက်ကလည်းအခုလိုပြောပါတယ်။လက်ရှိစစ်ကောင်စီဒီကျွန်တော်ပြည်သူနေအိမ်တွေအချို့တော့သူတို့ရဲ့ဟိုဗါလဲအာဒီမြေခွင်းနဲ့ရှင်းအောင်ရှင်းထုတ်လိုက်တဲ့ကိစ္စကတော့ဒါတော့အကျန်းဖက်ဒါကအကျန်းဖက်အလုပ်လုပ်တာကကျွန်တော်တိတ်မလို့မဆန်းဘူးဒါတော့သူလုံနေကြာလုံနေမြဲပဲပေါ့နော်ဒါပေမဲ့စစ်ကောင်စီကဟိုလက်ရှိအကျန်းဖက်လောက်ရက်ကိုသူတို့ဒီဇိုင်းမမဆက်သွားနေတယ်ဆိုတာကိုပဲအဓိကကျွန်တော်ကတော့ဒီလိုပဲသုံးသပ်ချင်တယ်ပေါ့နော်လွိုက်ကော်မျိုးပေါ်မှာတိလီလုံးစီစီရဲ့စတဲ့ချိန်ကနေဒီနေ့အချိန်ထိမိုင်လုံးရွာသက်ရှိထူထူငယ်သက်ဝိုင်ကော်နီးပြရာတက်ကတူနဲ့မြက်ကလက်တောင်နေရာတွေမှာဂရိနီတော်လန်ရေးပူပေါတက်တွေနဲ့စစ်ကောက်စီတက်တို့အကြားတိုက်ပွဲတွေနစ်စင်ဆက်ဖြစ်ပွားနေလည်းရှိပါတယ်။မြမငွေတန်ဖိုးကြပြီးကုန်ပစ္စည်းတွေဈေးအဆမတန်တက်နေတဲ့အချိန်မှာပဲဒေါ်လာနဲ့ဘတ်ငွေဈေးနှုန်းဆန့်ချိန်တင်ထိုးတက်လာပါတယ်။ဒီကြောင့်အသေးစိတ်ကိုတော့တန်လွင် time ကအေမီဆန်ကပြောပြထားပါတယ်။အမြင့်ဆုံးမှာပဲဆက်ရှိနေတဲ့ပြည်တွင်းဒေါ်လာနဲ့ဘတ်ငွေဈေးနှုန်းဟာဇူလိုင်လကုန်မှာသမိုင်းတစ်လျှောက်တစ်ခါမှမဖြစ်ဘူးတဲ့ဆန်ချိန်တင်ဈေးနှုန်းတွေအထိဇက်တိုက်မြင့်တက်လာတယ်လို့နိုင်ငံခြားငွေကြေးစည်းကွက်ကနေသိရပါဗျာ။ဇူလိုင်လအစကဒေါ်လာလျင်ကျပ်4500သာရှိခဲ့တဲ့အမေရိကန်ဒေါ်လာဈေးဟာဇူလိုင်31ရက်နေ့မှာကျပ်9400ဝန်းကျင်အထိဈေးနှုန်းတိုးတက်လာတာဖြစ်ပါတယ်။အလားတူထိုင်းဘတ်ငွေဈေးကလည်းတပတ်လျင်ကျပ်120ဝန်းကျင်ကနေကျပ်150နီးပါးအထိဈေးနှုန်းဆက်လက်မြင့်တက်လာပြီးတခြားနိုင်ငံခြားငွေကြေးတွေလည်းဈေးနှုန်းဆက်မတန်မြင့်တက်နေတာပါနိုင်ငံခြားငွေကြေးတွေဟာမြန်မာငွေတန်ဖိုးဇက်တိုက်ကျဆင်းလာတာပြည်တွင်းမှာရွှေနဲ့ဒေါ်လာဝယ်ယူစုဆောင်းသူမြပြလာတာစီးပွားရေးထိုးကျလာတာနိုင်ငံနှံ့တိုက်ပွဲတွေကြောင့်ဆက်လက်မြင့်တက်နေပါတယ်နိုင်ငံခြားငွေကြေးအဆမတန်မြင့်တက်လာရတာဟာတိုက်ပွဲတွေပုံမပြင်းထန်လာမှုနဲ့အတူဘဏ်တွေပေါ်ပြည်သူလူထုယုံကြည်မှုကျဆင်းလာပြီးနောက်ရွှေနဲ့ဒေါ်လာဝယ်ယူစုဆောင်းမှုကြောင့်ဖြစ်တယ်လို့စီးပွားရေးပညာရှင်တူကတန်လွင်တိုင်းကိုပြောပါတယ်ဟိုအကောင်လည်းမထားရဘူးအခြားရင်းနှီးမြှုပ်နှံမဲ့ဧရိယာလည်းမရှိနိုင်ငံရဲ့နိုင်ငံမတည်နေတော့ဆိုတော့အဲ့ဒီကဒီဒေါ်လာတို့ရွှေတို့ပဲဟိုဝင်သွားရင်အဲ့လိုတွေ့ရမှာနောက်ပြင်တိုက်ပွဲတွေနဲ့နိုင်ငံရေးမတည်ငြိမ်မှုတွေကြောင့်ပို့ကုန်တင်ပို့လို့မရတာနိုင်ငံခြားငွေဝင်ရောက်မှုမရှိသလောက်နှေးပါနေတာမြန်မာငွေတန်ဖိုးဆက်လက်ကျဆင်းနေတဲ့အတွက်နိုင်ငံခြားငွေဈေးတွေထပ်မံမြင့်တက်လာနိုင်တယ်လို့သူကသုံးသပ်ပါတယ်နိုင်ငံခြားငွေကြေးတန်ဖိုးအဆမတန်မြင့်တက်လာတာဟာစစ်ကောင်စီဘက်ကဘဏ်တွေကိုအရေးယူတာဝန်ထမ်းတွေနဲ့ငိမ်းစားဝန်ထမ်းတွေကိုအပိုထောက်ပံ့ကြေးပေးတာကျပ်2000တန်ငွေဆက်ကူတွေစတင်ဖျက်နေပြီဆိုတဲ့သတင်းတွေကြောင့်သုံးသပ်တာတွေရှိနေပင်ပါတယ်နိုင်ငံခြားငွေကြေးတွေဆက်လက်မြင့်တက်လာတဲ့အတွက်ဒေသတွင်းမှာအခြေခံစားသောက်ကုန်၊ဆေးဝါးလူသုံးကုန်ပစ္စည်းတွေပါဝင်ကုန်ပစ္စည်းမျိုးမျိုးဈေးနှုန်းအဆမတန်မြင့်တက်လာတဲ့ဒဏ်ကိုပြည်သူတွေထပ်မံခံစားနေရတာဖြစ်ပါတယ်အခုနားဆင်ကြရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။